ကျမဒီကနေ့အိမ်မှာချက်စားနေကြဖြစ်တယ်နော်ပုတ်တင်ကြကိုချက်တော်နဲ့ထိုးမှာပါရှင်ငါ6ထိုးလို့လည်းခေါ်ပါတယ်နော်တချို့ကတော့အမှုန့်တွေကိုထိုးပါတယ်ကျမကတော့ဒီငါ6ကလေးတွေကိုအတုံးလေးတွေတုံးပြီးတော့ငါ6ထိုးမှာပါရှင်ဒီဆုံးငါ6ထိုးဖို့ကျမအတုံးလေးတွေဖြတ်ပြီးတော့စံစည်းရည်နဲ့စိတ်ထားပါတယ်နော်အဲ့ဒါမှသူ့ထဲမှာပါတဲ့အငံတွေကြော့သွားမှာပါကျမနိုင်ဝက်တနိုင်လောက်စိတ်ထားလိုက်ပါတယ်ရှင်နောက်ပြီးတော့ရေစင်အောင်ဆေးလိုက်ပါတယ်နှင်းညမုံနဲ့ထည့်ပြီးတော့နေထားပါမယ်ဒီကအရင်နေ့ကဖုတ်ထားတဲ့ငါ6ကျန်တာလေးတွေထည့်ပါပါရှင်ငါ6ထိုးဖို့အတွက်ကျုပ်တို့ကြီးကျွန်မပြင်ထားလိုက်ပါပြီပြီးကျက်လာတဲ့အိုးတွေကိုကျုပ်တို့ကြီးမတူမပါလေးတွေပေးပြီးတော့စီတက်လိုက်ပါမယ်နော်ကျုပ်တို့ကြီးတွေရဲလောင်ပြီးမှုမှုပေးရပါမယ်ဒီအိုးနာကနေခေါ်လို့မရပါဘူးနော်မဟုတ်ရင်ကျက်တော့မှဆိုလို့ရှင်တော့ဒီရောင်ပြောင်းလာတော့ကျွန်မငရုတ်ချမ်းမှုထည့်လိုက်ပါတယ်။နောက်ဟင်းညမုံလေးထည့်လိုက်ပါနော်။ပို့ပေးလိုက်ပါပြီ။ခဏလေးတော့ကျွန်မငါ6ပြလိုက်ပါပြီ။ကျွန်မမနေ့ကကြံတဲ့ငါ6ဖို့လေးပါထည့်လိုက်ပါပြီနော်။ငါ6ပြတ်မသွားအောင်လို့ကျွန်မမှုန်းလို့ပေးလိုက်တယ်။နောက်ပြီးတော့ငါ6လေးတွေလည်းပြတ်သွားအောင်နည်းနည်းလေးဖြတ်ပြန်လို့ပြန်လို့ပြီးအောင်ဆိုပေးပြီးရတယ်စိတ်ကြိုက်နေတာမှာညှို့ချလို့ရပါပြီ။မိမိကကြောက်ကြောက်ကက်ကက်လေးကြိုက်တယ်ဆိုလဲခဏကြာလေးထားပြီးတော့နှိုးပေးလိုက်တယ်နော်။ဒီမှာကတော့ဒီနေ့ကောင်းလာရပါပြီရှင်။ဒီမှာအတွက်ကတော့ခမင်းနဲ့စားမယ်ဆိုရင်လည်းဒီနေ့6ထိုးရမငဲ့ပါဘူးနော်။စားလို့လည်းကောင်းပါတယ်။အိမ်မှာချက်စားကြည့်ကြပါနော်အားလုံးကိုကျေးဇူးတင်ပါတယ်